အားလုံးမင်္ဂလာပါရှင်။စာရေးဆရာများတန်းတင်ရေးသားထားတဲ့ခေပြန်ရုပ်ပုံလွှာများဆိုတဲ့စာအုပ်ထဲကပန်းမုတ်ဆိုးဆိုတဲ့စာမားလေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်။ကျွန်မကတော့စာဖတ်သူနန်းတင်ကြီးဖြစ်ပါတယ်။သူနဲ့ကျွန်တော်ဒီရန်ကုန်ဘူရာကြီးကုန်းတရာကြီးပေါ်တွင်တွေ့ကြခြင်းဖြစ်သည်။ကျွန်တော်ကကန်တော်ကလေးမှာမြို့ရဲတို့အကူတူကရန်ကုန်ဘူရာကြီးရဲတို့အစင် ကုန်းတရာအဝင်ဝရင်တွားတို့မိကြခြင်းဖြစ်သည်သူကစာရွေးနှုတ်ဆက်သည့်အခါတွင်ကျွန်တော်သူ့ကိုကောင်းကောင်းမမတ်မီတကယ်တော့ကျွန်တော်မတ်မိဖို့ကောင်းသည်သူနှင့်ကျွန်တော်တီကျွမ်းခဲ့ကြသည်မှာဘာမျှကြသေးသည်မဟုတ်အလွန်ဆုံးရှိမှလေးငါးနှစ်မျှသာရှိရုံမီပြီးတော့သူကကျွန်တော်ထက်များစွာအသက်ကြီးသူသူအသက်သည်80ကျော်လောက်ရှိပြီဟုကျွန်တော်ထင်သည် သူအဝတ်စားသည်လေမမတ်မိနိုင်စရာမရှိရှေးခေတ်ကတက်တော့အရာရှိများဝက်လေရှိသည်ကာကီယောင်ဂျူနစ်ဘောင်းမီရှေနှင့်ကာကီယောင်ဂျူနစ်အင်ကြီးရှေကြီးကိုဝတ်ထားပြီးခေါင်းပေါ်တွင်မိုးကအုပ်ထားသည့်ဖော့အုပ်ထုပ်ကိုစောင်းထားကလက်တွင်ကာကီယောင်မိုးကအကောင်းစားတစ်ထည်ကိုပိုက်ထားသည်ဆဲတွင်းကအင်္ဂလိပ်စစ်တပ်များတွင်တုံးလေရှိသောကာကီယောင်ဟေးပါဆက်ကိုပခုံးတွင်လွှဲထားသည် သူဟေးပါဆက်ထဲတွင်ပစ္စည်းတွေကအပြည့်လက်တစ်ဖက်တွင်လဲလေးထောင်အိတ်ဖြင့်တိုလီမိုလီပစ္စည်းတွေထည့်ထားသည်သူအိတ်ထဲတွင်ပဲကြာစံစီပလတ်စတစ်အိတ်ကလေးတွေဖြင့်ထည့်ထားသည့်ကလပဲပဲစင်းကုန်တရသေးတနက်ပလင်ဖျောင်းနိုင်တော့မီးကျစ်လက်ဖက်ချောက်အချိုကျောက်ထုံးနှင့်အကြမ်းကျောက်ထုံးနိုင်ငံခြားမဂဇင်းဟောင်း၄၅အုပ်သူသည်ထိုးဝေစားကိုအမြင်ဝတ်တတ်သည် အိမ်မှာတော့လုံကြီးအင်ကြီးဝစ်ပေးလိမ့်မည်။တို့ရတွင်လမ်းထွက်လျင်မူလုံကြီးဝစ်တီကိုတခါမျှမမြင်ဘူးပါ။ဂျူနစ်အင်ကြီးနှင့်ဘောင်းမီတို့ကသာဝစ်လေရှိပါသည်။သူဂျူနစ်အင်ကြီးသည်ဒီခေတ်တွင်တော်တော်ရှားနေပါပြီ။ကြီးကျယ်သည်တွေတက်ထားပြီးတင်မဖုံးနေသည့်ဂျူနစ်အင်ကြီးရှိဖြစ်ပါသည်။သူဂျူနစ်အင်ကြီးမှကြီးကျယ်သည်များသည်အမြဲလိုဝင်းလက်နေပါသည်။အညိတက်၍ မဲနဲ့နေသည်ကိုတခါမျှမမြင်ဘူးပါသူရှူဖနက်သည်လဲဟောင်းနွမ်းနေသည့်တိုင်ပေါ်လေအမြဲတိုက်နေသည့်အညိုရောင်တည်ရှူဖနက်အကောင်းစားဖြစ်ပါသည်သူသည်အသက်80ဆယ်အတွင်းသို့ရောက်နေသည့်တိုင်ခါမကိုင်းသည်နားမလေသည်စာကြီးမျက်မှတ်တက်ရသည်ကလွဲ၍မျက်စီမမှုန်သည်တလလင်အနည်းဆုံးတစ်ချိန်အများဆုံးနှစ်ချိန်လောက်တော့ရန်ကုန်မြို့ရဲကို တယောက်ထဲလာပြီးမြို့တော်ရန်ကုန်ကိုငေးမောနေနိုင်သည်သူကကျွန်တော်နှင့်တွေ့ရသည့်အခါတွင်သူဝမ်းသာအားရဖြင့်နှုတ်ဆက်ပြီးလက်ဖက်ရည်တောက်ရန်ခေါ်သည်သူသည်အာနာတတ်သူလူကြီးလူကောင်းပိသားသူဖြစ်သည်ကျွန်တော်ကလည်းသူနှင့်တွေ့ခြင်းသဖြင့်ဘူရာယုံအပြင်ဘက်ကလမ်းဘေးလက်ဖက်ရည်ဆိုင်တစ်ခုသို့ထွက်ခဲ့ကြသည်အသက်80ကျော် ตัวใดตุ๊กขาดีมัดนี่เซตุ๊กฉีแล้วมะดีต้วนละนี่เซตุ๊อมีกอู้ฉิกกูกูเสียอ่ะเรเนาะจนเราละเผ่ตอกผู้เฉิงยะเรเนาะดีนี่จนเราเปิ้นเซนล่าซาทุ๊กเตนี่เสียเยถ้าจองเสียกูจนเราปิ้วซุบะยะสิโอเคตะละตะคาลาบีเปิ้นเซนทุ๊กดาบ่เลยเปิ้นเซนทุ๊กยีมิวเรมาช็อปปิ้งบ่เสียเยไอ้มาจนเราซ้าตะเดหาลีฤดู ကိုယ်တိုင်လိုက်ဝဲတယ်လက်ဖက်ချောက်အချိုချောက်တို့အကျန်းချောက်တို့ကော်ဖီမုန့်တို့ပြီးတော့ဘစ်ကိုလေးပါလေးပေါ့ဟိုတုန်းကတော့တခါတလေချစ်စ်ကလေးတပူးဝဲတယ်ဒါမှမဟုတ်ရင်လဲထောဘတ်ကလေးတပူးဝဲတယ်ခုတော့ချစ်စ်လဲမဝဲနိုင်ထောဘတ်လဲမဝဲနိုင်တော့ဘူးဆရာကျွန်တော်ပင်စင်လာစားကလေးကထောဘတ်တပူးဘူးချစ်စ်တပူးဘူးလောက်ပဲရှိတော့တယ်ဒါတွေမစားတော့ပါဘူးကျွန်တော်အသားလဲသိပ်မစားတော့ဘူးခြေလ
ခုကျွန်တော်အတွက်ကလပ်ဘဲနဲ့ပဲစင်းကိုဝင်လာတယ်ပဲကြာစံတို့ဘာလို့လဲပါတယ်ကလပ်ဘဲကိုအချိုးချက်စားတယ်ကလာဟင်းလို့ချက်စားတယ်အမျိုးမျိုးပေါ်ဆရာတခါတလေလဲပဲစင်းကိုချက်စားတယ်ဒီကောင်တွေကပရိုတိန်းတက်များများပါတာကိုဆရာဟုတ်ကဲ့ရန်ကုန်နဲ့လာရင်ကျွန်တော်ဘယ်တော့မှဘတ်စကားမစီးဘူးဒါခုမှမဟုတ်ဘူးဟိုရုံးကလေးကလည်းကျွန်တော်ဘတ်စကားမစီးဘူးရန်ကုန်နဲ့ကျွန်တော်နေတဲ့နေရာက
စီးတာယထာတို့ဘာလို့ပျောက်သွားရင်လဲ
ကျွန်တော်နောက်ရထားကိုစောင့်စည်းရပဲကျွန်တော်မှတနစ်စာမိရထားလက်မှတ်ဝယ်ထားတတ်တယ်လေဈေးကလည်းချိုးတယ်ရထားစီးရတာလည်းချောင်းချောင်းချီချီတက်တက်တသာရှိတယ်ဒါကြောင့်ရန်ကုန်နဲ့ကျွန်တော်နေတဲ့နေရာကိုအများအားဖြင့်ရထားနဲ့ပဲသွားတယ်ဟိုတုန်းကတော့ lunch train ဆိုတာရှိရစရာနေ့လယ်စာစားချိန်ထွက်တဲ့ရထားကျွန်တော်ကအိမ်ကမနေ့အစောကြီးရထားနဲ့လိုက်လာပြီးရန်ကုန်ထဲမှာဈေးဝယ်တယ်သွားစရာရှိတာသွားတယ်သွားပြီးရင်နေ့လယ်စာရထားနဲ့ပြန်တယ်အိမ်ရောက်မှနေခင်းလက်ဖက်ရည်တောက်တယ်လက်ဖက်ရည်ကတော့ကျွန်တော်စိတ်ကြိုက်ဖျော်ထားတဲ့လက်ဖက်ရည်ပေါ့ဆရာလက်ဖက်ချက်ကိုကြအောင်ကြိုပြီးတော့ဖျော်မဲ့အိုးကိုလက်ဖက်ရည်လောင်းမထည့်သေးခင်မိဘပေါ်မှာတင်လိုက်အိုးဖင်တော်တော်ပူသွားပြီဆိုတော့မှအဲ့ဒီလက်ဖက်ရည်အိုးထဲကိုလောင်းထည့်လိုက်ပြီးတော့တကြားပေါ့ပေါ့ကလေးနဲ့ဖျော်ငရုတ်ကောင်းမွန်ကလေးနည်းနည်းဖြူပြီးမှွေလိုက်အဲ့ဒါအင်္ဂလိပ်တောက်တဲ့လက်ဖက်ရည်ပဲဆရာအဲအခုလိုပင်စင်ထုတ်တဲ့နေ့တွေဆိုရင်အဲ့ဒါကအိမ်ရောက်ရင်တောက်တဲ့ afternoon tea နေခင်းလက်ဖက်ရည်ပေါ့ဆရာ၃နာရီလောက်မှတောက်တာဟိုတုန်းကတော့ဘစ်ကိုလေးနဲ့ cheese ကလေးနဲ့ဒါမှမဟုတ်ရင်လဲထောဘတ်ကလေးနဲ့ယူကလေးနဲ့ပေါ့လေခုတော့ဒါတွေမစားနိုင်တော့ပါဘူးနေခင်းလက်ဖက်ရည်တောက်ရင်ဘိန်းမုန့်လေးနဲ့ပဲပြီးရတော့တယ်ဘိန်းမုန့်တောင်ကုတော်တော်ဈေးကြီးနေလို့အရင်တုန်းကလိုခက်ကြီးကြီးမစားနိုင်တော့ဘူးအသေးပဲစားနိုင်တော့တယ်ဘိမုံနဲ့လက်ဖက်ရည်ဆိုရင်ကျွန်တော်အဖို့တော့ afternoon tea ပြီးသွားတာပဲဆရာအဲရန်ကုန်ထဲရောက်တိုင်းကျွန်တော်လောက်တာတစ်ခုရှိတယ်ဝယ်စရာရှိတာဝယ်ပြီးပြီးစားအုပ်တန်းတွေစားအုပ်ဆိုင်တွေရှောက်ကြည့်ပြီးပြီးဆိုရင်မဟာဗန်နူလာလန်လွတ်စလန်ထိတ်စိတ်ကန်းတာလမ်းမှာရှိတဲ့ချစ်တီးဆိုင်ကိုဝင်ပြီးနေလေစာစားတယ်နေလေစာဆိုတာတိတ်ကြီးကြီးကျယ်ကျယ်တော့မဟုတ်ပါဘူးပူရီရဲ့အာလူးရဲ့ချစ်တီးကော်ဖီရဲ့ဒါမှမဟုတ်ရင်လေတူရှင်နဲ့ချစ်တီးကော်ဖီပေါ့ဆရာဒါကတော့ကျွန်တော်ရန်ကုန်မြို့ထဲကိုရောက်ရင်အဲ့ဒီဆိုင်မှာအဲ့ဒီလိုပဲစားနေကြအကျင့်ဖြစ်နေပြီရန်ကုန်မြို့ထဲရောက်ပြီးအဲ့ဒီဆိုင်မှာမစားခဲ့ရရင်ရန်ကုန်မြို့ထဲရောက်တယ်လို့ကျွန်တော်မထင်ဘူးဟင်းအင်းတခြားချစ်တီးဆိုင်မှာကျွန်တော်မစားဘူးဆရာအဲ့ဒီဆိုင်မှာပဲစားတယ်ဒါစစ်မဖြစ်ခင်ကတည်းကကျွန်တော်ရန်ကုန်မှာရှိရင်အဲ့ဒီဆိုင်မှာပဲစားတယ်တခြားဘယ်ဆိုင်ကိုမှမစားဘူးကျွန်တော်လိုပဲအဲ့ဒီချစ်တီးဆိုင်ကိုစားတဲ့လူတယောက်ရှိသေးတယ်ကတ်တွန်းဆရာကြီးဦးဟိန်ဆုံးရဲ့ဦးဟိန်ဆုံးကတော့ရန်ကုန်မှာတစ်သက်လုံးနေလာပြီးရန်ကုန်မှာပဲခေါင်းချသွားတာမဟုတ်လားရန်ကုန်မှာနေတဲ့တစ်သက်လုံးမှာသူကနေလေစာကိုအဲ့ဒီဆိုင်မှာပဲစားတယ်တဲ့စားတော့လဲအာရူပူရီနဲ့ချစ်တီးကော်ဖီပဲမနက်စာဖြစ်ဒါပဲစားတယ်သူကလူပြိုကြီးလူပြိုကြီးမဟုတ်ရင်လဲလူလွတ်တယောက်မဟုတ်လားတရင်စာတိုက်တွေဘာတွေကလျှောက်လာပြီးလို့ပြန်လာရင်ညမှာတော့တရုတ်တန်းမှာသွားစားတယ်တဲ့မနက်စာဆိုရင်12နာရီထိုးတာနဲ့အဲ့ဒီဆိုင်ကိုသူရောက်လာတော့တာပဲကျွန်တော်ကတော့သူ့လိုရန်ကုန်မှာအမြဲနေရတာမဟုတ်ဘူးလေဆရာရဲ့ဟိုတုန်းကငငယ်စစ်မဖြစ်ခင်ရန်ကုန်မှာနေရတော့ကတော့ကျွန်တော်လည်းအဲ့ဒီချစ်တီးဆိုင်မှာပဲနေလေစာစားတယ်နောက်တော့နေရောက်တော်တဲ့တောင်တွေရောက်ဆိုတော့ကျွန်တော်ဘယ်စားနိုင်တော့မလဲဆရာအဲခုပင်စင်ယူလို့အင်းစိန်ရွာမမှာအခြေချလို့ရန်ကုန်မြို့ရဲ့ကိစ္စရှိလို့လာတိုင်းဒီဆိုင်မှာပဲကျွန်တော်နေလေစာစားတယ်။အဲ့ဒီမှာစားတော့ပြီးမှ lunch train နဲ့ကျွန်တော်ရွာမကိုပြန်နေဆရာ။ခုတော့မရှိဘူး။ဟိုတုန်းကတော့အဲ့ဒီရထားမှာစားဖို့တိုက်ကစားထုတ်တွေပါတဲ့အတွက်သူ့ကို May train လို့လည်းခေါ်ကြတယ်ဆရာ။ခုတော့ဘလို့ခေါ်တယ်လဲမပြောတတ်တော့ဘူး။ဟိုတုန်းကတော့စားဖို့ပေါ့။ကျွန်တော်$8။အိမ်မှာဘာမှမလုပ်ရင်တော့ညကြရင်တော့ဖျားရှိကိုအနာပါနာကမ္မထမ်းကျင့်မများပါဘူးတဏှာကြီးလောက်ပါပဲကုသိုလ်လေးရအောင်ကျမ်းမာရေးလည်းကောင်းအောင်တမာတိရအောင်ဆိုပြီးကျင့်တာပါပဲဆရာဟိုတုန်းကတော့ရန်ကုန်ထဲမလာတဲ့နေ့တွေမှာဆိုရင်ကျွန်တော်အိမ်မှာတိုလီမိုလီလုပ်တယ်ဆရာတိုလီမိုလီဆိုတာအိမ်မှာရှိတဲ့ပန်းမင်တစ်ပင်ကလေးတွေရေလောင်းတယ်ရှားပါတဲ့တစ်ခွပန်းကလေးတွေကိုကျွန်တော်စိုက်ထားတယ်တခြားရှားပါတဲ့ပန်းမင်တွေလည်းစိုက်တယ်ပြီးတော့ကင်မွန်ပင်တို့ကရတ်တို့စူးပုတ်တို့စတယ်ဟင်းရွက်ပင်ကလေးတွေလည်းစိုက်ထားတော့သူတို့ကိုရေလောင်းနေဆရာသူတို့ကိုရေလောင်းနေဆိုတာကျွန်တော်ခြံမာကရေတွင်းဆိုတော့ရေငင်းနေအတောင်20အစိတ်လောက်တော့ရှိမှာပေါ့ဆရာဟုတ်ကဲ့ခုတော့မကောင်းတော့ဘူးဆရာပြီးတော့ကျွန်တော်မှာအကျင့်ပါနေတာတခုရှိရဆရာကျွန်တော်ကပန်းပင်တွေမမြင်ရရင်တစ်ခွတွေမမြင်ရရင်မနေတတ်တော့ဘူးကျွန်တော်အိမ်မှာတစ်ခွတွေကိုတန်နိုင်တဲ့မြားရှာကြံစူးစောင်းရှာပွေစိုက်ထားတယ်။ဒါဟိုတုန်းကပေါ့လေ။နေ့လေနေခင်းမှာစာဖတ်တယ်ဆရာ။စာကတော့အဆုံးဖတ်ပါတယ်။
Loki sari, logo dora sari suwaro siya. Loki sari de maro. Siaro yire saumbari, wituri, biro yoka bida binyayane patate sari be apam yabare. Shadi uru kongye, manetakao nyani rakao, lan shao bade. Hoke, tanego namai lauto shao pia bade. Tatalong lan shao lagare lugu siyae, ma shao pe manina inovu. Hoke piowa me siya. Siaga janoro kiri jangu tiche mapo. Siaba da piane iawri du apiangule. Kaliri pialu jano palaya bade siya. Asarungaro matiu. Lauto kaliri ga julabi pialu. Eri saumago laze papie bade siya. Eri saumari go papi. Siago tui janane. Hudaka patamadu siago. Jano la tui daba siya. Siya dole tagu piame. Jano biojina kaliri le pioya au subi. Eri ronga siya sigo lage raba. Hok bade siya. Eri ronga siya bada piane. Iyawarido apyan sura saako jire apkena watha. Himo na tawai ma paute. Te kwari. Pandri ne patalo paraguba. Eri ga tipinri taro miyamiya gole tu ti bade. Tuga miyama nangangu sima pikin dongade ga. Miyama nangang jige rao miya sura saako jige bade. Nao duriya ajin piyan laare. Eri ga apyan ma iyawarido apyan sura saako jira ba. Hoge. Nao da khaole la ba dire. Narakau ma, tu witu riya tangu ta paare. Di kiri zin nakau salong ma jano paare siya. Kendang warm ne, jano ne tui ra ga ro. Datangku ya ngasa naku ne ma, patama dong sa tui ra siya. Eri ronga jano ga, siangu te do menyi yo ma lo lo ni de. Daniro, te do won ta uang di ne tu. Chao se lao si de ingale apu ji diya, jano ru yongu lai lai. Uang dengan jenogu eri ingale apuji ne mesa biri. Eri Roma apuji ha. Kebaja yoga biri pada kujitu upyede. Kemudian wa pala surat jenoti. Yamabi miao bainga. Nengeri tawui acang jitare. Tu sao gu papuni rabosya. Tapi me tu ne duya le melu miao le metaro. Jenotoro wanda doare. Uang dengan tedo sai biuy tanaga utalane. Jenoru gu kemudian wa ne tu. Laituaya melu piore. Jeno doro wanta tuare siya. Jeno ruga yuka bira gule wadana pare. Panri gule wadana pare lusuro. Miyama bi miyau pae. Darigan di taga. Shige taong jiri. Tona jiri re ma paong ni re. Tekwa panri gu ting miye muche ni ra. Kenda moga tu diao re ma u siya. Tu zani apwa jile pare. Tu le tore taong ne gu lai ma. Tu le yuka bira pare kube. Chino siya. Teru apuji apuaji diri lah. Tonaji, di tahun yang jiri bogo, tuaya tiada. Jenaru lungen riga bahama tuaya siapa sih le? Jenaga bahsi oma le siapa? Lizer lawpe si oma bo. Uta laga le jenar lawpe si oma bo. Jenaru tuaya men nemiga, nyama bi nyapa, teri gan nemi siapa? Teri gan nemi sura, iya orang nyepia, mereka ne malika ja, tau miao cione ko kora. Eri masih ada penuh pampuan itu lagi saja ya ma. Eri teri kan nama itu. Jono ru tuar le kiri canggah ro. Siapa dah piane? Ia uridu itu piane malay. Terolai bibi sedang bawa le siapa? Biro jono bibi sabi bimangah thode. Joka mousu sura sao kiri le malay bawa le. Pada ma kau donga teri kan nama le ma. Jono ru teri terolai jare siapa? Jasa jono mami dalau. Datang gua yang ngasa tunggu. Masalah caw yang ni kah sabi, tetangku yang ngaji lagu, Februari la nasi konyen ni ti suro, tanah bibu dapat belu rore, nuya dia moya dia, saunya dia uru tunggu jalo, jenaru dulu, tau mau masih ni jare, kakek riga amiu posi aye, si kapi la dek kakek ne, long laut dek siwa kuda mu masih dek kakek, jadi uru jana mu kakek amiu suwaro. Jadi urugale jenala memilih. Takadali moyo alai dah, takalang ne masero. Posoraga, mone nene yoniro. Amiela moyo adalulu piani. Takadali moti cilu. Jenaru thodare tega, momulong nobe. Takshalong jiru sounire. Era eri dema be niarabe. Tapi me jenaru takcine yige tauni bo takheyabi. Taunte gu jau tuare akajaro. Jenaru jadi pemenari. Pian ni yeri alonggo mi dua le siya.
Tang dah zaman dia out tang mau utar labi. Tang tadi boleh cakap dua lalu. Kan saya ada PD ha. Pay PD ni mah matu utin awes ya. Tang tadi go jauh bi sobi. Kuku go le pobi jomji secara musila. Pawan jen loka jigo. Apa orang ni si cina ni ni tang go jauh bi sobi. Jele cina de. Okay. Jono lu dua le kiri mah. Yama bi miao bai mah si de. Tapi ni pampun ni cang go. เราไม่มีอะไรเลยแต่ความสุรางาเราไม่มีเราเปล่าเลยไม่อยากรู้เลยแต่ชุดที่ควาริกาเนี่ยไม่ใช่บิดาเลยแต่ชุดที่ควาริกาเราเนี่ยไม่ใช่เดี๋ยวจะนอนรู้กันเนี่ยไม่ปีกอะไรต้องกับเพื่อนรีมาเจ้าเชียนแปนรีมีวุฒิควาริกาเลยไม่อยากจีบไปปริมิวลาลูกคอเร่แปนรีต้องมีสละด้วยจูนีบาลูกคอเร่เจ้าเทียนชูแปนรีปีรอไอเร่วารีไอแปนรี เซนบีเรียนแปนรีเฟนัสทรูยาแปนรีไฮปาเรียนแปนรีโอ้ส่งลูกเวเซียแต่ชอบแปนรีก็อังกฤษเนี่ยไม่ใช่เดียวมีมาเนี่ยไม่ใช่บุแต่ชอบก็เช่นเนี่ยไม่รู้ย้อนเนี่ยไม่รู้ใช่เดียวมีมาเนี่ยไม่ใช่บุอังกฤษเนี่ยไม่ละเดนเนี่ยไม่ใช่บุอพยศงาโร่กูจะเข้ามาไม่ตัวบุเรียนแปนมิวเนี่ยอัติเด็กคู่กูตัวเลยยาร์อพยศงเมเซียเกินดามัวโดเลมียาก้า ที่อนาคตวัยมาชีเดปันเมนุโกเลตีเดแล้วแต่ปันปีอะไรมาชีเดกบ้าเยี่ยมมาชีเดปันเมนุโกเลตุรุตีเดเอ๋ปันมามาชีเดปันกบ้าบอมาดีดรีกันเนมีมาอปาอาจารย์ปันมามาชาลุมาตุยในเนปันมิวริโกตุยไลบิโซยโนช่วยตุยระทัดดังวันดาลิมเทนเซียปีรอดรีกันเนมีกาชาดีอูรูฮาตงลิมิวลาวโจทุยนี่เดชาดีอูรูมิวเซีย กบ้ามาเป็นมามาชามาด้วยในเนี่ยเต็มไปด้วยแป้งไปด้วยอโปซงนี่ยาลูกินน้ำว่ากับพี่บัวเดียเสียโชคดีได้ตุ่ดีตนาลูกผู้อาการทรงแป้งไปด้วยเนี่ยปัตตาเต้ตุ่ดีตนาลูกผู้อาการทรงนี่ยาเลยจนเอาแต่จีลาลูเสียโน้มวยเอรีนี่ยากูน่าจะเข้าเราตัววิแป้งไปด้วยเต็มไปด้วยไล่ชาเช่นนี้เลยแป้งไปมุสุลูไล่เช่นนี้เลยถ้าเป็นแม่แป้งไปมุสุการอ ตางงูไล่เดมูโซลุตับผู้มหัศบาลเสียเอรีเป็นเมื่อไงกูเช่นนั้นเลยเช่นนั้นเอาไล่ชาเรมูโซบะเกณฑ์นวดดูเลมียานเนวิดูรียาตางเทโกนารข่าวยาวตีเดเสียแต่เป็นเมื่อวิดูรียากูตายยังไงเดรีกันเนมีกูตัวยาตลังมาขับเบาแล้วอะไรตาเรอเมียงอะไรปีระตั้งโจลเอาไปสิเดรีกันเนมีกาโรแลนเลจันเนโตเลทูเรชาดีอูรูเลพิจันเน ตอนที่ดูกาเลมีเน่แล้วเป็นเสด็จดูกาเลพี่เด็กแกนวันเนี่ยจะนอนดูอะไรเด็กควายเป็นวิโก้จะนอนเสียงลูกทารีเสียเป็นวิโก้จะนอนสีมาไม่ใช่หรอจะนอนทิ้งทิ้งมาทานในมือเลยเสียแค่โซโซไปงาโรจะนอนแต่ในเดียร์ทิ้งทิ้งท้าบาดีเลยจะนอนเช่นเดียมาเลยเด็กเป็นแป้งมิงลีรีใส่เด็กแต่ควายเอาหนุ่ยลูกเด็กน่าจะจะนอนเช่นลีโก้แต่พี่เบียร์ยังไม่ยาเลยเสีย คู่รถเช่นเอามาชิโร่เด็กคว้าแบนอยู่จนมาพี่เนี่ยจะนอนจะนี่อาซาลงมาตาจะมีเรื่องชิโร่ยาระโน้มวยจะนอนเลยเด็กคว้าเรื่องเนี่ยจู่โมเดลลี่เรามาลุ้นบาดว่าเราไปสายเสียมีแต่เดียดตาทารีแป้งมุสุสุเรสังมาลีที่มาเรียนพิศวงมาไม่เช่นน่าเสียไปดูอารมณ์โง่เจ้าทูเวติชิมาเรียนเช่น